ကျေးဇူးပါဘုရားရှင်ရဲ့နာမတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့ဒီနေ့ထိတိုင်းအသက်ရှင်တန်ရခြင်းခွင့်နဲ့တူခဲခဲအများကြီးကထဲကနေပေါ့နော်ဘုရားနဲ့အတူတူကိုယ်ကိုယ်ဝတ်ပြုရခြင်းအခွင့်နော်ဒီနေ့အတူတူတာယာတို့မြတ်ချမ်းရှင်ခါမှာစုယုံရခြင်းခွင့်အတွက်ဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဆိုကတော့တိုင်းကြသွားတဲ့အခါတို့မှဘာနဲ့မှဟိုတယ်လီဖုန်းနဲ့ဝင်မရဟို iPad နဲ့ဝင်မရแต่ตอนนี้ก็ဝင်ไม่อ่ะบ่ามาဝင်ไม่อ่ะสรอกตลอดยังไงพี่มาไกลเปลี่ยนแตกก็တော့ကျွန်တော်ပြန်လဲတွေ့ဆုံရချင်းခွင့်တော့လဲဘုရားရှင်ရဲ့ကျေးဇူးတော့ချီးမွမ်းပါတယ်ကျွန်တော်တော့ကမှာအသက်ရှင်တဲ့အခါလူတိုင်းဟာစောင့်စားဘူးတယ်လက်မှတ်ဝယ်တဲ့အချိန်မှာပဲဖြစ်ဖြစ်ကျွန်တော်တို့ဈေးဝယ်စင်တာတွေမှာဈေးဝယ်လို့ပတ်စံရှင်းတဲ့အခါပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်တို့ဆောင်ဆိုင်မှုတယ်ဘတ်စကားမှတ်တိုင်းမှာအစရှိသဖြင့်เนาะအဲ့တော့လောကရဲ့အမှုအရာတွေထဲမှာသာဆောင်ဆိုင်နေရခြင်းမဟုတ်ခွင့်နဲ့ကျွန်တော်တို့ယုံကြည်သူခရစ်ယာန်များရဲ့အသက်တာထဲမှာလည်းတစ်ခါတည်းမှာဆောင်ဆိုင်ရတဲ့အခြေအနေအချိန်အခါတွေရှိပါတယ်အဲ့တော့ဒီကနေ့တော့ကျွန်တော်ကတရားဟောချက်ကောင်းစဉ်ကို In God's Waiting Room ဘုရားသခင်ရဲ့ဆောင်ဆိုင်ခြင်းအခန်း၌ဆိုပြီးမှဒေသနာခေါင်းစဉ်လေးပေးထားပါတယ်။အဲတော့ဒီကနေ့ဒီခေါင်းစဉ်လေးပေါ်မှာအခြေပြုပြီးမှဘုရားသခင်ရဲ့ဆောင်ဆိုင်ခြင်းအခန်းထဲမှာဘာတွေရှိတယ်။အဲ့ဒီဆောင်ဆိုင်ခြင်းအခန်းထဲမှာရောက်နေတဲ့ကျွန်တော်တို့တွေဟာဘယ်လိုအသက်ရှင်နေထိုင်ရမလဲ။အဲ့ဒီဆောင်ဆိုင်ခြင်းအခန်းထဲမှာကျွန်တော်တွေဟာဘာတွေရှာဖွေတွေ့ရှိမှုတွေများရှိမလဲပေါ့ဘုရားသခင်ဘာတွေပြင်ဆင်ထားလို့လဲသူတို့ဖြစ်တော့ခက်ခဲကြက်တဲမှုတွေကိုကျွန်တော်တို့ကာကတစ်ခုထိနော်ရင်ဆိုင်ကြုံတွေ့နေရတဲ့အခါမှာဒီမှုအရာတွေကနေကင်းလုပ်ဖို့ရာဘုရားသခင်ကယ်မဖို့ရာအတွက်ကျွန်တော်တို့နေ့တိုင်းဆုတောင်းကြတယ်နော်တဦးချင်းတော်ကကောင်ကျွန်တော်တို့အသင်းတော်များမှတော်ကကောင်ပေါ့နော်မျိုးစုံနဲ့ကျွန်တော်တို့ဆုတောင်းပတ္ထနာပြုကြပါသို့တော်ဒီကနေ့အထိတော့အဲ့ဒီဆုတောင်းကမပြည့်သေးဘူးပေါ့ဗျာအဲ့ဒီတော့မပြည့်သေးတဲ့အခါမှာကျွန်တော်တို့ကဘုရားသခင်မတတ်နိုင်ကုန်မဟုတ်ဘူးအဓိကတော့ in God's waiting room ဘုရားရဲ့ဆောင်ဆိုင်ခြင်းအခန်းထဲမှာကျွန်တော်တို့အဲ့ဒီအချိန်အဲ့ဒီ period ထဲမှာကျွန်တော်တို့အသက်ရှင်တန်နေရတဲ့အခါမှာဒီကနေ့ကျွန်တော်တို့ဘုရားသခင်သတ်မှတ်ထားတဲ့ဒီဆောင်ဆိုင်ခြင်းအခန်းထဲမှာကျွန်တော်တို့ဘယ်လိုအသက်ရှင်နေထိုင်သွားရမလဲဆိုတာကိုအချက်၃ချက်နဲ့နှုတ်ကပတ်တော်ကိုစဉ်းစားဆင်ခြင်းနှလုံးသွင်းဖို့ရဖြစ်ပါတယ်ပထမအဦးဆုံးခေါင်းစဉ်အကြီးတစ်ခုကတော့ဆောင်းဆိုင်ခြင်းအခန်း၌ကြုံတွေ့ရမည့်အခက်အခဲများဆောင်းဆိုင်ခြင်းအခန်းထဲမှာကြုံတွေ့ရမယ့်အခက်အခဲတွေ The difficulties of the waiting room အဲ့တော့ဒီဆောင်းဆိုင်ခြင်းအခန်းထဲမှာကျွန်တော်တို့အဲ့ဒီ period ထဲမှာရှိနေတဲ့အချိန်ကာလမှာကျွန်တော်တို့မှာဘာအခက်အခဲတွေများရှိတယ်လဲနံပါတ်1တစ်ချက်ကတော့ဘာတွေဆက်ဖြစ်မလဲဆိုတာကိုကျွန်တော်တို့မမြင်ရဘူးနော် we can see အခုဒီဆောင်းဆန်းခြင်းအခန်းထဲမှာလည်းဒီအတိုင်းပဲဘာတွေဆက်ဖြစ်မလဲဆိုတာကိုကျွန်တော်တို့မသိဘူးခါတည်းမှာလူသားများဟာအလုံးစုံကိုသိကျင်နေနော်ဘာဆက်ဖြစ်မလဲဘာဆက်ဖြစ်မလဲဘာတွေများထပ်ပြီးမှဖြစ်ကြအောင်လဲ predict ကြိုပြီးမှကျွန်တော်တို့ခန့်မှန်းကြတယ်နော်တယောက်နဲ့တယောက်ကြိုတင်ပြီးမှပြင်ဆင်ဖို့ရှောင်ရှားနိုင်ဖို့ဘာညာပေါ့နော်အများကြီးပဲသို့တော်ယနေ့လက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေကိုကျွန်တော်တို့အဲကြည့်ကြည့်တဲ့အခါမှာတချို့အရာတွေဟာကျွန်တော်တို့ဘာမှမသိပဲနဲ့နော်အဲကြုံတွေ့ခဲ့ရတဲ့အမှုအရာတွေအများကြီးရှိဒါကြောင့်ဖခင်ရဲ့စောင့်ဆိုင်းခြင်းအခန်းထဲမှာတဲ့ we can see ကျွန်တော်တို့ဘာမှမမြင်ရပါဘူးနော်အနာဂတ်ဘာဆက်ဖြစ်မလဲအဲ့ဒီအခန်းထဲမှာကျွန်တော်တို့နေနေတဲ့အချိန်ကာလအတွင်းမှာဘာတွေဆက်ဖြစ်မလဲဆိုတာကိုကျွန်တော်တို့မမြင်ရဘူးဒုတိယတစ်ချက်ကတော့ we don't understand ကျွန်တော်တို့နားမငယ်ဘူးတဲ့အဲ့ဒီဆောင်းဆိုင်ခြင်းအခန်းထဲမှာအဲ့ဒီ period ထဲမှာတစ်ခါတည်းမှာသူကအလုံးစုံနားငယ်ခြင်းနော်နားငယ်ခြင်းအဲ့တော့အလွယ်ဆုံးဥပမာပေးရရင်ကျွန်တော်သားကလေးက9နှစ်ကျော်ကျော်ပဲရှိသေးတယ်သို့တော်သူကအရာရာတိုင်းကိုသိခြင်းတယ်အဲ့ဒါပါပဲအဲ့ဒါပါလေအဲ့ဒါဘာဖြစ်ကုန်တော့ရတယ်နော်ဒါကဘာဖြစ်ကုန်ဝတ်ရတယ်နော်ဒါကဘာဖြစ်ကုန်အဆရှိသဖြင့်ပေါ့နော်အဲဘာတွေလဲဆိုတာကို तू သိကျင်တယ်အလုံးစုံပေါ့တချို့အရာတွေက तू နားလည်ခြင်းမှာနားလည်မယ်အဲ့တော့ဖြေကုန်ရတဲ့အရာကြီးတွေကိုတော့ဖြေပြီးတယ်
တခါတည်းမှာလည်းဖြေကုန်မရတဲ့ဟာတွေကိုလည်းစိတ်ကျဉ်တဲ့ငောက်စိတ်ကျဉ်တဲ့စီမဲ့အဖြေမျိုးကလေးတွေတွေ့ဝိုက်ပြီးမှဖြေရတဲ့အချိန်မှရှိတယ်။သို့တော်သူလုံးဆောင်ကိုနားမလဲဘူး။အဲ့တော့ဖခင်နဲ့ကျွန်တော်တို့ရဲ့ relationship မှာလည်းတားဖနော်ဆိုတော့မိသားစုဝင်တွေဖခင်နဲ့တားသမီးများရဲ့ကြားထဲမှာဒီ relationship တစ်ခုမှာကျွန်တော်တို့ဟာဒီ waiting room ဒီ period ထဲမှာရောက်နေတဲ့အခါကျွန်တော်တို့ဟာနားမလဲနိုင်ဘူးနော်။အဲ့တော့ဒါကြောင့်သင်နားလဲအောင်မကြိုးစားဖို့အရေးကြီးတယ်။တခါတည်းမှာသူဟာဖះကိုဖះထက်ပို့ပြီးတည်ကျင်တယ်နော်ဖះထက်ပို့ပြီးမှနားခဲ့ကျင်တယ်ဒါမှမဟုတ်ငယ်သူဟာလုံးဆောင်ကိုတည်နားခဲ့ကျင်တယ်အကုံငုံကိုတည်ကျင်တယ်အကုံငုံကိုနားခဲ့ကျင်တယ်အဲ့ဒီခါမှာတည်နားခဲ့ရခြင်းအဖွင့်မရတဲ့အခါမှာစိတ်ဆိုးတယ်နော်ဒါမှမဟုတ်အဝေးတနေရာကိုထွက်သွားတယ်မျိုးစုံပဲအဲ့တော့ယနေ့အခက်အခဲမှုတွေကြုံတွေ့နေရတဲ့အခါကျွန်တော်တို့ဟာ waiting roomဆောင်ဆိုင်တဲ့အခန်းထဲမှာเนาะဖခင်ရဲ့အဖြေကိုကျွန်တော်ရဲ့ဆုတောင်းတန်တွေကိုနားညောင်းဖို့ရဖခင်ရဲ့အဖြေကိုဆောင်ဆိုင်နေရတဲ့ဒီအချိန်ကာလမှာကျွန်တော်တို့ဘာမှနားနိုင်နိုင်မှာမဟုတ်ဘူး။ဒါကြောင့်မိတ်ဆွေတင်ကောက်ရမှာကဖခင်နဲ့အတူတူဆက်သွားဖို့ပဲဖြစ်တယ်။ဆက်ဆောင်နေဖို့ပဲဖြစ်တယ်။နားမငယ်နိုင်တဲ့အရာတစ်ခုကိုသင်နားငယ်နိုင်အောင်ကြိုးစားနေမယ်ဆိုရင်တော့အဲ့ဒါခေါင်းပူသွားပြီးမှခေါင်းနေမိတွေပါတောက်ဖို့ပဲရှိမှာနော်။ကျန်တာဘာမှဆက်ဖြစ်မှာမဟုတ်ဘူး။တတိယတစ်ချက်ကတော့ we can't control.မထိန်ချုပ်နိုင်ဘူးနော်နာဂတ်ကိုကျွန်တော်တို့ကထိန်ချုပ်ခြင်းနဲ့ရာဂတ်ကောင်းအောင်အဖြေကောင်းအောင်ခုခုပေါ့နော်ကျွန်တော်တို့လုံခြင်းနဲ့ပုံစံရအောင်ကျွန်တော်တို့ဟာဒီတဲကနေဒီ waiting room နဲ့ကနေစောင့်ဆိုင်းခြင်းနောက်ထပ်မဖြစ်စေဖို့နော်နောက်ထပ်နော်ဒါပြီးရင်ဒါကဖို့နော် 1 ပြီးရင် 2 2ပြီးရင် 3 အစရှိသဖြင့်ပေါ့ကျွန်တော်တို့ကကျွန်တော်တို့လုံခြင်းနဲ့ format အတိုင်းနော်အရာအကုန်ကိုထိန်ချုပ်ခြင်းခင်မဲတဲ့သို့တော်တဲ့ waiting room နဲ့မှာထိန်းချုပ်လို့မရဘူး။ဒါကြောင့်ယောဘကြီးရဲ့အသက်တာကိုကြည့်တဲ့အခါမှာတစ်ခုပြီးတစ်ခုဆက်ဖြစ်သူနားမငယ်ဘူး။ဘာတွေဆက်ဖြစ်မငယ်ဆိုတာကိုလည်းသူမသိဘူး။အဲ့ဒီလိုပဲသူ့ရဲ့ဖြစ်သွားတဲ့ဖြစ်စဉ်အကုန်လုံးကိုလည်းသူထိန်းချုပ်နိုင်ခွင့်မရှိခဲ့ဘူး။သို့တော်သူဟာဆက်ပြီးဖျားနဲ့အတူသွားတယ်ဆိုတာကိုတွေ့ရတယ်။အဲ့တော့တတိယအချက်က we can controlကျွန်တော်တို့ဘာမှထိန်းချုပ်လို့မရဘူးနော်။ဘာပြီးရင်ဘာကမယ်ဘာပြီးရင်ဘာဖြစ်စေရမယ်နော်။စရှိသဖြင့်ကျွန်တော်တို့ရဲ့ management အောက်မှာကျွန်တော်တို့ကပျောက်မြောက်စွာကျွန်တော်တို့လိုချင်တဲ့ပန်းတိုင်ကိုအချိန်အတိအကျရက်အတိအကျနဲ့ကျွန်တော်တို့ကခန့်မှန်းပြီးမှနော်။အားလုံးကိုကျွန်တော်တို့က setting ချပြီးမှတိတိကျကျဒီ format ထဲမှာပဲအကုန်ဆုံးဟာဝုန်းဆိုပြီးပြီးသွားရမယ်။အားလုံးဟာဒီအနေထားကြီးရဲ့မှာအကုန်လုံးလာပါစွာနဲ့ရုပ်လုံးပေါ်ကမယ်ဆိုကျွန်တော်တို့ကစိတ်ထဲမှာအောက်မိကြသို့တော့တဲ့ in God's waiting room ဖခင်ရဲ့စောင့်ဆိုင်းရာအခန်းထဲမှာသင်ဘာမှထိန်းချုပ်လို့ရမှာမဟုတ်ဘူးအဲ့ဒီတော့သင်ထိန်းချုပ်ဖို့မကြိုးစားပါနဲ့သင်ဖခင်နဲ့ဆက်သွားဖို့ဆက်ဆောင်ဖို့ပဲလုပ်ရဲဆိုတာကိုဖော်ပြတယ်နံပါတ်၄တစ်ချက်ကတော့ you can't dictateThe things in the waiting room. ဖခင်သခင်ရဲ့စောင့်ဆိုင်းရာအခန်းထဲမှာတဲ့သင်ဘာကိုမှရေတွက်လို့မရဘူး။တိတိချာချာအာကျွန်တော်တို့ရဲ့စောကပြောသူတို့နော်အာဖြစ်ရမယ်နေတွေပြီးရမယ်နေတွေကျွန်တော်တို့ရဲ့အာမျှော်မှန်းထားတဲ့အတိုင်းပေါ့နော်ကျွန်တော်တို့ကောင်းလုံးစနစ်တကျကျွန်တော်တို့ကရေတွက်ခြင်းနဲ့နော်ဘကောက်ဘယ်နှရက်နော်ဘယ်နှနာရီအစရှိသဖြင့်ပါနော်ဒါတွေကိုကျွန်တော်တို့တွက်ချက်ခြင်းများဒါပေမဲ့we can't dictate ကျွန်တော်တို့ဘာမှဒါဖြစ်နေတဲ့အခါလဲတခါတည်းရမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကဒီနေ့တက်တောင့်တက်တာဖြစ်ချင်တယ်နော်ဒီအချိန်လေးကြီးမှာငါတို့တက်တောင့်တက်တာမဖြစ်ဘူးလို့ညီးနေကြဟုတ်ပါတယ်တကယ်လည်းတက်တောင့်တက်တာမဖြစ်ပါဘူးဒါပေမဲ့အဲ့ဒီဟာဟာစိတ်ပြည့်စရာမဟုတ်ဘဲနဲ့တခါတရံမှာခက်ခဲမယ်ဆိုတာကိုကြိုသိထားခြင်းကလည်းပဲကျွန်တော်တို့စိတ်တက်တာရာတစ်ခုပဲဆိုကြပါစို့ခီးတစ်ခုကိုကျွန်တော်တို့သွားမယ်ပုံမှန်တော့ရေရှားမယ်ဟေးလိုက်ချင်လိုက်ခက်ဒါမှမဟုတ်ဟိုမှာတော့ဘယ်အားဖြစ်တော့ဖြစ်အဆင်မပြေဘူးနော်အိမ်မှာကိုအိပ်ရမှာမဟုတ်ဘူးကျွန်တော်တို့
အသင်းတော်တွေမှာကင့်သွားတဲ့အခါအမြဲတမ်းเนาะအဲဟိုပြောနေကြပုံမှန်ကအိမ်မှာလို့အိပ်ရမှာမဟုတ်ဘူးအိမ်မှာလို့စားရမှာမဟုတ်ဘူးအိမ်မှာနေခြင်းတကူနေရမှာမဟုတ်ဘူးကျွန်တော်တို့သတ်မှတ်ထားတဲ့အချိန်ထားမယ်အဲသတ်မှတ်ထားတဲ့နေရာမှာအိပ်မယ်ကင့်ကကြွေးတယ်သတ်မှတ်ထားတဲ့အစားအသောက်ကိုစားရအဲဒီကိုပဲဒါအနည်းဆက်ဆုံးဆိုတော့ဒီ in God's waiting room ဖယားသခင်ရဲ့ဆောင်းဆိုင်ရာအခန်းထဲမှာကကျွန်တော်တို့ဟာအရာအားလုံးဟာယခင်ကကြတော့တက်တောင့်တက်တာဖြစ်နေမှာမဟုတ်ဘူးလို့အဲ့တော့ဒါကိုကျွန်တော်တို့သိထားရင်ဘာပဲဖြစ်ဖြစ်တက်တောင့်တက်တာရှိနေမှာမဟုတ်ဘူးဆိုတာကိုသိထားခြင်းကလည်းကျွန်တော်တို့အတွက်တက်တောင့်တက်တာဖြစ်စေနိုင်တဲ့အခုပဲပေါ့အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့လာမယ့်နေ့ရက်တွေမှာဒီ God's waiting room နဲ့မှာကျွန်တော်တို့စောင့်နေစဉ်ကာလအတွင်းကတော့သိကြတယ်သင်တက်တောင့်တက်တာဖြစ်နေမှာတော့မဟုတ်ဘူးဟိုကအဆင်မပြေဘူးဒီကအဆင်မပြေဘူးဆိုတော့အရာတွေကိုကျွန်တော်တို့ကြိုတင်ပြီးမှဖရားကဒီနေရာမှာဖော်ပြတာနော်တက်တောင့်တက်တာဖြစ်မှာမဟုတ်ဘူးနံပါတ်6ကတော့ The waiting room is often a place of worry and anxiety အဲ့ဒီဖရားရဲ့စောင့်ဆိုင်းရာအခန်းထဲမှာကတဲ့မကြာခဏဘာတွေများရှိနေတတ်တယ်ဆိုတော့ worry and anxiety စိုးရိမ်ပူပန်မှုတွေနဲ့ဒေါသဖြစ်စရာတွေလည်းပဲရှိနေတတ်တယ်အဲ့တော့ဒီကနေ့ကျွန်တော်တို့ရဲ့ relationship တွေကိုကျွန်တော်တို့အများကြီးပြန်ပြီးခဲပြန်ကြပါနော်ဒီစောင့်ဆိုင်းရာအခန်းထဲမှာကျွန်တော်တို့စောင့်နေရတဲ့ period အချိန်အတွင်းမှာအားကုန်ဟာစိတ်မရှိကြဘူးအားကုန်ဟာစိတ်တွေကပုံမှန်အတိုင်းဖြစ်နေကြဘူးနော်စိုးရိမ်စိတ်တွေနဲ့တချို့ကနော်ခရီးဆက်နေကြရတယ်မဖြစ်မနေသွားရမှာကောက်ရမှာနော်မဖြစ်မနေကြောက်တာကိုကျွန်တော်တို့တချို့အရာတွေကိုကျွန်တော်တို့ set ပြီး carry on လုပ်နေတဲ့သဘောမျိုးရှိပေမဲ့လူတိုင်းဟာမနေ့ပြန်တော့စိုးရိမ်နေကြတယ်အဲ့ဒီလိုပဲ anxiety เนาะစိတ်ပူပန်သောသောကတွေဖြစ်ပြီးမှဒေါသတွေနဲ့ပဲကျွန်တော်တို့ရဲ့လုပ်ငန်းခွင်ထဲမှာအဲ့ဒါတွေကအများဆုံးဒါကြောင့်ကျွန်တော်တို့ရဲ့ relationship တွေကအသင်းတော်မှာပဲဖြစ်ဖြစ်မိသားစုမှာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့လုပ်ငန်းခွင်ထဲမှာဖြစ်ဖြစ်ဒီစိုးရိမ်ပူပန်မှုနဲ့ anxiety တွေเนาะစိတ်ဖိစီးမှုတွေစိတ်တူစရာတွေအားလုံးဟာရှိနေတယ်ဆိုတာကိုနားကြေသဘောပေါက်ပြီးတယောက်နဲ့တယောက်အပြန်အလှန်နားကြေဖို့ဖြစ်ပါတယ်တယောက်နဲ့တယောက်အပြန်အလှန်ဖေးမဖို့ဖြစ်ပါတယ်တရားနဲ့တရားအပြန်ကကုညီပေးဖို့ဖြစ်တယ်နော်အဲ့နင်ယုံကြည်ခြင်းအားနည်းကကြီးကဘာတွေစိတ်ပူနေတကဲဆိုတဲ့အပြစ်တင်ခြင်းနေနော်အဲ့ဒါမျိုးတွေထက်ကျွန်တော်တို့ဒီစောင့်ဆိုင်းရာအချိန်ကာကမှာကျွန်တော်တို့မှာအာစိုးရိမ်စိတ်တွေနော်အာခုနကပြောတဲ့ worry and anxiety တွေအများကြီးရှိနေလူတိုင်းလူတိုင်းမှာဒီအရာတွေရှိနေတဲ့အခါမှာဒါကိုကျွန်တော်တို့သိဖို့လိုတယ်ဆိုတာကိုအာ6ချက်ပေါ့နော်ဒါကတော့ပထမခေါင်းစဉ်ဖြစ်တဲ့ဆောင်ဆိုင်ရာအခန်းထဲမှာကျွန်တော်တို့တွေ့ကြုံရမယ့်အခက်အခဲတွေအဲ့တော့ဒုတိယခေါင်းစဉ်ကတော့ The direction for the waiting room ဆောင်ဆိုင်ရာအခန်းထဲမှာကျွန်တော်တို့နေထိုင်ရာအချိန်ကာလအတွင်းမှာစိတ်တကူနေပြီးမှစိတ်တကူစားပြီးစိတ်တကူစောင့်ဖို့မဟုတ်ပဲနဲ့ဖရာသခင်ကသူ့ရဲ့ဆောင်ဆိုင်ရာအခန်းထဲမှာတဲ့ကျွန်တော်တို့အဲ့ဒီအချိန်ကာလတွေကိုအသက်ရှင်တန်နေရတဲ့နေ့ရက်ကာလတွေမှာကျွန်တော်တို့ကိုဖရာက directionဘယ်လိုနေရမလဲဆိုတာကိုဒီနေ့ဖော်ပြထားပါပြီနော်ပထမတစ်ချက်ကတော့ trust the one who is in charge တကယ်ကေတင်ပိုင်ရှင်ဖရာသခင်ကိုကျွန်တော်တို့ဆက်ပြီးယုံကြည်နေဖို့ဖြစ်တယ်ယုံကြည်ပြီးဆက်ဆောင်နေဖို့သင်ဟာအဲ့ဒီ waiting room နဲ့ကနေမယုံဘဲနဲ့နော်ဆိုကြပါစို့အဲကျွန်တော်တို့ငတ်မှတ်သွားဝင်မယ်နော်ငတ်မှတ်ဝယ်ဖို့စောင့်တန်းစီနေတယ်စောင့်နေတယ်မဆောက်နိုင်ပဲပြန်ထွက်သွားရင်သင်အကမတ်ရသွားမှာမဟုတ်ဘူးအဲ့ဒီလိုပဲအဲဈေးဝယ်ကောင်တာတွေမှာကျွန်တော်တို့ဝေရှင်းမယ်နော် please queue နော်ကျွန်တော်တို့စောင့်ဆိုင်းနေကြရတယ်သင်မဆောက်ရင်ကိုထွက်သွားရင်အဲ့ဒီပစ္စည်းဘာတစ်ခုမှသင်ဝယ်သွားလို့ရမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကယုံကြည်စွာနဲ့ဆက်ပြီးစောင့်နေဖို့နော် trust the one who is in charge ဒီနေ့ကျွန်တော်တို့ရဲ့ဘုရားသခင်ကိုဆက်ယုံနေဖို့ဒါဟာwaiting room နဲ့မှာနေနေရတဲ့အခိုက်အတန့်ကျွန်တော်တို့ကိုဖျားကနေပြီးမှာအာညွှန်ကြားထားတဲ့အချက်တွေဖြစ်တယ်။56ခုမြောက်သောစာကံပိုက်ငယ်1ဖျားသခင်သည်ငါတို့ခေါကုံရာဖြစ်တော်မူ၍ခွန်အားကိုပေးတော်မူ၏ဘေးရောက်သည့်ကာကအထူးသဖြင့်ကူမတော်မူကြောင်းထင်ရှားခဲ့ရှိ၏။ဒါကြောင့်စာကံဆရာကဖျားကသူခေါကုံဖို့ရာအတွက်ဖြစ်တယ်။သူ့ကိုခွန်အားပေးတယ် especially အထူးသဖြင့်ဘေးရောက်တဲ့ကာကမှာဖះကသူ့ကိုကူမရယ်ကင်မရယ်ဆိုတဲ့အကြောင်းအရာကိုသူကပို့ပြီးမှဒီနေရာမှာတက်တည်ခံထားတယ်။နော်သူ့ရဲ့ငယ်ရွယ်နှုတ်ပြတဲ့အသက်တာဟာ
เนาะคณะบาเป้เนาะเปียวๆชวนๆมีตาซุเนี่ยเนียပြီးมาเนียได้ရက်လေးနှစ်ကာကတည်းကနေပါတယ်အဲ့ဒီရဲ့နောက်ပိုင်းမှာသူဘုရားသခင်ရဲ့အကြံစီအောက်ထဲမှာရှောက်တန်းနေရတဲ့အချိန်တွေမှာเนาะသူဘေးဒုက္ခတွေအများကြီးနဲ့ကြုံတွေ့ရတယ်အဲ့ဒီကြုံတွေ့နေရတဲ့အချိန်ကာကမှာမထင်ထားတဲ့အရာတွေเนาะသူ့ထက်အင်အားကြီးမားတဲ့အရာတွေသူပြန်ပြီးမှကာကွယ်ဖို့ရန်မတက်ဆွမ်းနိုင်တဲ့အရာတွေเนาะအလုံးစုံတို့ကိုအဲ့ဒီအထဲကနေသူဟာကင်းလို့ရခြင်းအခွင့်နဲ့တူဣသရေကနိုင်ငံရဲ့ဒုတိယမြောက်ရှင်ဘုရင်အနေနဲ့ယက်တီရခြင်းအခွင့်ကိုရတယ်။နန်းတွင်းထဲမှာရောက်တဲ့အခါမှာလည်းပဲနော်အဲ့ဒီနန်းတော်ထဲမှာရှိတဲ့အရှုပ်ထွေးနော်ပွေကြီးနေတဲ့ရှုပ်ပွားနေတဲ့အရှုပ်ထုပ်တွေအပြင်ကပြင်ပတိုင်းပြည်နော်ပြင်ပတိုင်းပြည်တွေအန်ဒီရီတွေကိုကဲသူအများကြီးနော်ကာကွယ်တွန်းခံရတဲ့အခါမှာအဲ့ဒီရှင်ဘုရင်ဖြစ်ပြီးသွားတဲ့နောက်ပိုင်းမှာလည်းသူ့ရဲ့ဘဝအသက်တာဟာနော်ငင်းငင်းဆိုင်ဆိုင်နေရတာမဟုတ်ဘူးသို့တော်ကဖះကသူ့ကိုအထူးသဖြင့်ကယ်မတယ်ဒုက္ခရောက်တဲ့အခါမှာဘေးဒုက္ခရောက်တဲ့အဲ့တော့ဘေးဒုက္ခကိုပြောတဲ့အခါမှာကျွန်တော်တို့ကစိတ်ပိုင်းဆိုင်ရာဘေးဒုက္ခတွေလည်းရှိရင်ရှိခန္ဓာကိုယ်နဲ့ပတ်သက်တဲ့နော်ဘေးဒုက္ခတွေလည်းရှိကောင်းရှိအဲ့ဒီရှိသမျှအရာအားလုံးတွေကနေဖះကသူ့ကိုကယ်မပေးတယ်ဆိုတာကိုသူတက်တည်ခံထားသလိုပဲနော်ဒီနေ့နံပါတ်1အချက်ကတော့ trust the one who is in chargeဖျားသခင်ကိုကျွန်တော်တို့ဆက်ပြီးမှယုံကြည်သွားဖို့ရလိုအပ်တယ်ဒုတိယတစ်ချက်ကတော့ stay close ဖျားရဲ့စောင့်ဆိုင်းရအခန်းထဲမှာနေနေတဲ့အချိန်ကာလမှာကျွန်တော်တို့က stay close နီးနီးကပ်ကပ်နေဖို့ဖြစ်တယ်တခါတရံမှာကျွန်တော်တို့ကလိုချင်တာမရတဲ့အခါဒါမှမဟုတ်ရင်ကျွန်တော်တို့တောင်းတဲ့အရာတွေကိုနော်ချက်ချင်းမရတဲ့အခါမှာကျွန်တော်တို့ကစိတ်ဆိုးတတ်တယ်စိတ်ကောက်တတ်နော် relationship တစ်ခုမှာဒါကဖြစ်မြဲပဲနော်အိမ်မှာကျွန်တော်သားကုန်ခြင်းနဲ့သူတို့ခြင်းနဲ့အရာကိုကျွန်တော်မပေးဘူးဆိုရင်နော်သူကစိတ်ဆိုးတယ်နော်ပါမငါနဲ့ဂျိုနာကမနေနဲ့နော်သူစိတ်ကောက်တယ်ပေါ့နော်အဲဆိုတော့အဲ့ဒီပုံစံမျိုးနဲ့သို့တော့ဒီနေရာမှာကျွန်တော်တို့ကဖခင်ရဲ့စောင့်ဆိုင်းရာအခန်းထဲမှာတဲ့ကျွန်တော်တို့နေထိုင်တဲ့ကာကအတွင်းမှာ stay close နင်းဒီကက်ကက်ပို့ပြီးနေပေးပါဖခင်ကယောဘဝတ္ထုခန်းကြီး52အငယ်5မှာသတင်းတော်ကိုတဲ့အကျွန်ုပ်ဒီနားနဲ့ကြားဘူးပါဘူးယခုမူကကိုတော်ကိုမျက်စိနဲ့မြင်ရပါ၏အဲ့တော့အဲ့ဒီလိုနီနီကက်ကက်နေရခြင်းအတွက်ကြောင့်အဲ့ဒီစောင့်ဆိုင်းရအခန်းထဲမှာကျွန်တော်တို့ကငြိမ်သက်ရခြင်းအခွင့်အပြင်လုံခြုံရခြင်းအခွင့်ကိုလည်းရပါတယ်အကယ်၍စောင့်ဆိုင်းရအခန်းထဲမှာကျွန်တော်တို့ဟာဖခင်နဲ့နီနီကက်ကက်မနေဘဲနဲ့ကိုနေခြင်းတကူသာနေသွားမယ်ဆိုရင်ငြိမ်သက်ခြင်းကရခြင်းမှာရဒါမှမဟုတ်ငြိမ်ချမ်းခြင်းကရခြင်းမှာရဒါမှမဟုတ်ကွယ်ကာခြင်းတွေကရခြင်းမှာရဒါကြောင့်ယောဘကဖျားပကောက်ကောင်းတဲ့ဆိုတာကိုတဲ့အဲ့ဒီဖျားကောင်းတဲ့သတင်းကိုသူကနားနယ်ပဲကြားဘူးတာဒါပေမဲ့တကယ်ဒုက္ခအခက်ခဲတွေနဲ့ကြုံတွေ့ပြီးသူဖျားနဲ့ stay close နီးနီးကပ်ကပ်နေလိုက်တဲ့အချိန်ကာကမှာပူပြီးတည်ရဖះဘကောက်ကောင်းလို့လေဆိုသူ့ကိုဘကောက်ထိငြိမ်သက်ခြင်းနေတယ်ခါတရံမှာကျွန်တော်တို့ကတိတ်ပြီးအခြေအနေတွေကောင်းနေတဲ့เนาะအခြေအနေအချိန်ခါတွေမှာတော့မိတ်ဆွေစစ်ဆိုတာရှာဖို့ရရှာတွေ့ဖို့ရခက်ခဲတယ်เนาะအားလုံးကအခြေအနေတွေကကောင်းနေတဲ့အခါမှာเนาะသို့တော်လည်းပဲမကောင်းတဲ့အချိန်ရောက်တဲ့အခါကျတော့မှဘယ်သူကမိတ်ဆွေအစ်စ်လဲဆိုတာကိုကျွန်တော်တို့ filter เนาะစစ်ထုတ်ပြီးမှကျွန်တော်တို့ရွေးပြီးပေါင်းရသလိုပဲနေယောဘကအရင်တော့ကသူနားနေပဲကြားဘူးတာဒါပေမဲ့တကယ်သူအခက်အခဲတွေဒုက္ခတွေနဲ့ဒီဆင်းရဲခြင်းတွေမှာဒီပျက်စီးခြင်းတွေမှာသူနေတူကအသက်ရှင်တန်နေရတဲ့အခါဖခင်နဲ့ပူပြီးနီးနီးကပ်ကပ်နေတဲ့အခါမှာအရင်တော့ကနားနဲ့ကြားမှုရတာတဲ့အခုတော့သူမျက်ဝါးထင်ထင်မြင်ရတယ်သူစိတ်ထဲမှာငြိမ်သက်ရခြင်းခွင့်ဒါကြောင့်သူ့ရဲ့အမျိုးသမီးကနင်သိစ်ချစ်တဲ့ဖခင်ကိုနော်နင်ပဲ16ွယ်တော့နော်ငါကတော့ sorry ပဲတတ်တာနော်သွားပြီသူ့ကိုထားပြီးမှအဝေးကိုထွက်သွားတယ်သို့တော်ကြပဲသူဟာဖရားနဲ့ stay close ဒီနေ့ကျွန်တော်တို့စိတ်ကောက်နေတဲ့ခရိယန်တွေအများကြီးပဲနော်ဒီဖြစ်ဖြစ်ကာကတွေမှာစိတ်ကောက်နေတဲ့ခရိယန်တွေအများကြီးပဲပေါ့နော်အများကြီးပဲရှိကြတယ်မေတ္တာပြဖို့လိုပါတယ်နော်အဲကျွန်တော်ဆောကပြောသူတွေပဲ waiting room နဲ့မှာနော်အခက်အခဲတွေရှိတယ်အဲ့ဒီအခက်အခဲတွေကနောက်ဆုံးအချက်ဖြစ်တဲ့ worry and anxiety နော်ဆိုရင်ပူပန်မှုတွေအများကြီးရှိနေတဲ့အခါမှာသူတို့တွေရဲ့ဆိုရင်ပူပန်မှုတွေကိုကျွန်တော်တို့နားလည်ပြဖို့ရလိုတယ်နော်ရတယ်မြင်သွားခြင်းသွားပါတော့เนาะတသက်ကုန်းပြံငါနဲ့ဆိုတဲ့သဘောမျိုးတော့မဟုတ်ဖ ೇನೆ ကျွန်တော်တို့ကဒီချိန်မှာလဲ
ကောင်းစကင်ပါနော်အနှစ်သိမ့်ဆွေးမွေးပေးခြင်းတွေနော်အဲဒါတွေဟာကျွန်တော်တို့အများကြီးလုပ်တယ်ဒါကြောင့် stake ကိုနည်းနည်းကပ်ကပ်နံပါတ်3အချက်ကတော့ pray to the one who is in charge ဆူတောင်းနေဖို့လိုတယ်တဲ့စောင့်ဆိုင်းရအခန်းထဲမှာစောင့်ဆိုင်းရအခန်းထဲအထဲမှာကျွန်တော်တို့ကအစောကပြောသွားတဲ့အခက်အခဲတွေထဲမှာဘာဖြစ်မကဲမသိဘူးတဲ့နော်ဘာမှကျွန်တော်တို့နားမကဲဘူးတဲ့ဘာမှထိန်းချုပ်လို့မရဘူးဆိုတော့ဒီအခက်အခဲထဲမှာသင်ဟာနော်ကောင်းကောင်းမွန်မွန်ရှိနေဖို့ရန်အတွက်ဖခင်ကိုဆုတောင်းနေဖို့ရန်လိုတယ်။ပြစ်စက်ခတ်တစ်ခါတရံမှာကျွန်တော်တို့ကဘဝမှာအခက်အခဲတွေတိတ်ပြီးမှနော်ဟိုတစ်ချိန်နှစ်ချိန်သုံးချိန်လေးချိန်ငါးချိန်အစရှိသဖြင့်ဇက်တိုက်ပေါ့နော်။အဲ့ဒီကိုဖြစ်သွားတဲ့အခါမှာကျွန်တော်တို့ကဘာမှမလုပ်ချင်တော့နော်။ဖခင်လည်းမရှိခိုးချင်တော့ဘာမှဆုလည်းမတောင်းချင်တော့အစရှိသဖြင့်ပေါ့မျိုးစုံကျွန်တော်တို့ကဒီအချိန်မှာခံစားနေရတယ်အဲ့တော့ဖခင်ကမဟုတ်ဘူးတဲ့တင်ခက်ခဲနေတဲ့အချိန်အဲ့ဒီတင့်ရဲ့ဆူတောင်းချက်တွေကိုစောင့်ဆိုင်းနေရတဲ့အချိန်ကာကမှာတင်ဆက်ပြီးမှ pray ဆက်ပြီးဆူတောင်းနေပါနော်တင့်ရဲ့ဆူတောင်းခြင်းကိုမရလိုက်ပါနဲ့ဖခင်နားမထောင်ဘူးထင်တယ်ဖခင်မကြားဘူးထင်တယ်နော်ဒါမှမဟုတ်တခုခုပေါ့အဲ့တော့ကျွန်တော်ရဲ့ဆူတောင်းခြင်းတွေကိုမော့ကပြီကိုတော့နော်ရက်လိုက်တော့မယ်တော်ပြီကျွန်တော်တော့မတောင်းနိုင်တော့ဘူးနော်ဆိုပြီးမှတချို့ကအဲ့ဒါကိုရက်လိုက်ပြီးမှကိုလောက်ချင်ရကိုဖြစ်ချင်ရကိုလောက်ကြတယ်အဲ့တော့ယောဘဝတ္ထုခန်းကြီး52အငယ်၄မှာနားထောင်တော်မူပါအကျွန်ုပ်လျှောက်ပါမည်အကျွန်ုပ်မေးလျှောက်သောအရာတို့ကိုသွန်သင်တော်မူပါယောဘဟာသူခက်ခဲနေတယ်သူခက်ခဲမှုတွေကဒုနဲ့ဒေးသူခက်ခဲမှုတွေကဒေးလေးနေ့တိုင်းတွေ့ရတာနော်တရက်တည်းဖြစ်သွားပြီးနောက်ရက်ကျတော့အကုန်ပြန်ကောင်းသွားတာမဟုတ်ဘူးဆုံးရှုံးသွားတဲ့အရာတွေကယင်နဲ့ယင်ပြီးမှနှစ်ဖူးဝချွေချေမှကြအောင်ရှာထားရတဲ့ပစ္စည်းဥစ္စာတွေနဲ့တူသူသိချင်းမြတ်လို့ရတဲ့သားသမီးတွေအကုန်ဆုံးရှုံးသွားတာနေတဲ့ဆုံးရှုံးမှုကြီးမဟုတ်တရက်တည်းပျောက်သွားတာမဟုတ်အနာမကျက်နိုင်သို့တော်ကလည်းအဲ့ဒီယောဘကြီးကနားထောင်မှတော်မူပါအကျွန်ုပ်လျှောက်ပါမယ်အကျွန်ုပ်မေးလျှောက်တဲ့အရာတွေကိုတွန့်တင်ပါအဲ့ဒီ waiting room နဲ့မှာသူစောင့်နေရတဲ့အချိန်မှာဖခင်ကကျွန်တော်ဘယ်သူလျှောက်ရမလဲဆိုတာကိုကျွန်တော်ကိုတွန့်တင်ပေးပါကျွန်တော်ကိုလမ်းပြပေးပါဒီနေ့ကျွန်တော်တို့စံတော်ဝါးနဲ့လျှောက်နေရအနာကဘာဖြစ်မှန်းမှကျွန်တော်တို့မသိဘူးဘယ်အချိန်မှာဘာတွေဖြစ်ကြမလဲဆိုတာကိုကျွန်တော်တို့မသိဘူးဘာတွေကြိုပြင်ဆင်ထားရမလဲဆိုတာကိုလည်းကျွန်တော်တို့တိတိကျကျမသိနိုင်ဘူးအရာအကုန်ဟာဘာမှကျွန်တော်တို့အတွက်အာမခံချက်မရှိဘူးအဲ့ဒီအချိန်မှာကျွန်တော်တို့ဆက်ပြီးဒီနေ့ဒီ waiting room နဲ့မှာစောင့်နေရတဲ့အချိန်ကာကမှာကျွန်တော်တို့ဆက်ပြီးဆူတောင်းနေဖို့ဖြစ်တယ်။နံပါတ်၄အချက်ကတော့ be still and wait ငြိမ်ဝတ်ပြီးမှစောင့်နေပါနော်။တခါတရံမှာကျွန်တော်တို့ကစောင့်တော့စောင့်နေဒါပေမဲ့ဟိုကျွန်တော်တို့ရဲ့စောင့်ဆိုင်ခြင်းဟာနော်ဟိုမဗ္ဗရာမြေကုသိုလ်လိုပေါ့နော်။အာတခါလေဖြစ်ပြပြီးမှဟိုစောင့်နေတယ်ယုံကြည်ခြင်းနဲ့စောင့်နေတာမှန်ပေမဲ့အခြားတစ်ဖက်မှာလည်းကျွန်တော်တို့ကကျွန်တော်တို့ရဲ့ emotion တွေတိတ်များတဲ့အခါမှာကျွန်တော်တို့ရဲ့စောင့်ဆိုင်ခြင်းတွေကဖခင်ကအဲ့ဒီလိုမဟုတ်ဘဲနဲ့ငြိမ်ဝတ်ပြီးမှစောင့်နေပါ။ဘာကြောင့်လဲဆိုတော့အဲ့ဒီလိုငြိမ်ဝတ်ပြီးစောင့်နေရခြင်းဟာဖခင်ရဲ့ဘုန်းတော်ကိုတာ၍ထင်ရှားစေတယ်။ဒီနေရာမှာကျွန်တော်တို့ကယုံကြည်ခြင်းနဲ့စောင့်နေတာဖြစ်တယ်။ပျော်နေတာမဟုတ်ဘူး။ဒါလည်းပဲကွဲဖို့လို့တချို့ကတော့ဟာမင်းတို့ဘာမှမဖြစ်ဘူးလားနော်။မင်းတို့ဒီအတိုင်းပဲကဝေဖန်မှုတွေလည်းပဲကြုံတွေ့ရင်လည်းတွေ့ရမှာเนาะဆဲတာလည်းခံရင်လည်းခံရမှာအမျိုးအနည်းမျိုးစုံဒါကြောင့်56ခုမြောက်သောစာကံအပိုက်ငယ်30မှာငြိမ်ဝတ်ရဲ့နေကြတော့ငါကဘုရားသခင်ဖြစ်တည်ဟုတိမှတ်ကြတော့လူမျိုးတို့တွင်ငါသည်ဘုန်းပွင့်ပြီးမြေကြီးပေါ်မှာဘုန်းပွင့်ပြီเนาะ be stay and know that I am your God ငြိမ်ဝတ်ရဲ့နေပါငါဟာမင်းတို့ရဲ့ဖရာဖြစ်တယ်ဘာကြောင့်အဲ့တကောက်เนาะဟိုတောက်ရှားပြီးမှပူပန်မှုတွေနဲ့နော်အယုံရင်းဆန်ခါဖြစ်နေရတယ်ဒါဝိတ်ကသူ့ရဲ့တွေ့ရတဲ့အမှုအရာတွေထဲမှာသူဟာတစ်ခါတည်းပဲပူပန်မှုတွေအများကြီးနဲ့ကြုံတွေ့ရတယ်ကြောက်စရာကောင်းတဲ့အရာတွေနဲ့အများကြီးကြုံတွေ့ရတယ်သူ့ထက်အင်အားတွေအများကြီးကြီးမားပြီးမှအဆစရဲ့အရာတာကုန်နေတဲ့အရာတွေနဲ့သူရင်ဆန်ရတော့ခဲ့ပဲဒီကျမ်းပိုက်ကိုရေးနိုင်ခြင်းဟာသူတကယ်ပဲငြိမ်သက်ပြီးမှဖခင်ရဲ့တတ်နိုင်တော်မူခြင်းကိုစောင့်ဆိုင်ခဲ့တယ်ဆိုတာဒီနေရာမှာကျွန်တော်တို့ဒီကျမ်းပိုက်ကိုဖတ်ခြင်းအဖြစ်ခွန်အားရဒါကြောင့်ဖခင်ရဲ့ waiting room စောင့်ဆိုင်ရအခန်းထဲမှာနေတဲ့အခါမှာကျွန်တော်တို့ဆက်ပြီးမှငြိမ်ငြိမ်လေးစောင့်ကြစို့နံပါတ်5ကတော့ anticipate the response from one in church နော်တ
တုံ့ပြန်မှုတွေကိုပြန်ဆောက်မှာဒါမှမဟုတ်ရှင်ကျွန်တော်တို့ကဒီဆောင်ဆိုင်ချင်းရဲ့နောက်မှာဘာတွေဖြစ်မလဲဆိုတာကိုတဲ့ကျွန်တော်တို့တွေးဆပြီးမှနေဖို့ဖះကပြောတယ်တခါတည်းမှာလူသားများရဲ့အားနေခြင်းအကြောင်းအရာကဘာလဲဆိုတော့ကျွန်တော်တို့ကမဆောင်ခြင်းဘူးနော်မတွေးခြင်းဘူးရှေ့ဘာဖြစ်မလဲဆိုတာမတွေးခြင်းမတွေးဘဲနဲ့ငုတ်ငိုက်မိတဲ့အရာတွေအများကြီးပဲမတွေးဘဲနဲ့ကျွန်တော်တို့တွေမှားသွားတဲ့အရာတွေအများကြီးပဲဒါကြောင့်တွေးပါတဲ့ဒီဆောင်ဆန်းချင်းပြီးသွားတဲ့နောက်မှာဖះသခင်ရှိကဘာတွေကျွန်တော်တို့ရမလဲဘာတွေဖះကကျွန်တော်တို့ပြင်ဆင်ထားမလဲဆိုတာကိုကျွန်တော်တို့တွေးပြီးမှကျွန်တော်ရဲ့သွားခြင်းငါခြင်းထိုင်ခြင်းထခြင်းစားခြင်းတောက်ခြင်းအလုံးစုံကိုကျွန်တော်တို့လုပ်ဖို့ရန်ကောင်းနေတယ်။ခါတည်းမှာမတွေးဘဲနဲ့ကျွန်တော်တို့စွတ်လုပ်တယ်စွတ်ပြောတယ်နော်ကျွန်တော်တို့စွတ်သွားတယ်လုတ်ချင်ရကိုကျွန်တော်တို့လုတ်လိုက်တယ်ဘာမှကျွန်တော်တို့ရဲ့အနာဂတ်ကိုမတွေးဘူးဒါကြောင့်ယောဘဝတ္ထုခန်းကြီး52အငယ်10မှာယောဘသည်တဲ့အဆွေခင်မွန်းတို့ကိုဆုတောင်းပြီးမှသူခံရသောဒုက္ခအကြောင်းကိုသာရဖျားသည်ပယ်ရှင်း၍အရင်ထက်နှစ်ဆသောဥစ္စာကိုပေးတော်မူ၏အဲ့တော့ဒီကနေ့ဆောင်းဆိုင်ခြင်းဟာအကျိုးမရောက်ပါဘူးနော်ယောဘကြီးကအဲ့ဒါကိုစောင့်ရတဲ့အတွက်ကြောင့်ဖျားကအဲ့ဒီဆောင်းဆိုင်ခြင်း beyond in God's waiting room ဒီဆောင်းဆိုင်ခြင်းကာကရဲ့အနောက်ဘက်မှာနော်အဲ့ဒီအကျိုးမှာ destination ရောက်သွားတဲ့အခါဖျားကကျွန်တော်တို့ရဲ့ဆူတောင်းခြင်းအဖြေဆူတောင်းခြင်းတွေကိုအဖြေပြန်ပေးတဲ့နေ့ရက်ကာကတွေရောက်တဲ့အခါမှာဘာတွေဖျားပြင်ဆင်ထားပေးမလဲဆိုတာကိုကျွန်တော်တို့ဒီနေ့ကြိုတွေးပြီးမှအဲ့ဒီအရာတွေအတွက်ကျွန်တော်တို့စောင့်ဆိုင်ပြီးနေဖို့ရဒီနေ့အချက်ငှားခြင်းနဲ့ဖော်ပြထားတာကိုတွေ့ရပါတယ်အဲ့တော့ဒုတိယခေါင်းစဉ်ကြီးဖြစ်တဲ့ the direction for the waiting room ဆောင်းဆိုင်ခြင်းအခန်းထဲမှာကျွန်တော်တို့နေရမယ့် direction တွေနဲ့အတူတတိယနဲ့နောက်ဆုံးတစ်ချက်ကတော့ the discoveries in the waiting room ဖရားရဲ့စောင့်ဆိုင်ရာအခန်းထဲမှာကျွန်တော်တို့ရရှိမယ်နော်အသစ်တွေဘာအသစ်တွေများကျွန်တော်တို့ရနိုင်လဲစောင့်ဆိုင်ရာအခန်းထဲမှာနော်ဘာအသစ်တွေများရှိတယ်ကျွန်တော်တို့ကနံပါတ်1ကတော့ new perspective အတွေးအမြင်အသစ်တွေအရင်တော့ကျွန်တော်တို့မခံစားခဲ့ရတဲ့ဖရားသခင်ရဲ့ကောင်းမြတ်ခြင်းတွေအရင်တော့ကျွန်တော်တို့သိတော့သိတယ်နော်သို့တော်လည်းပဲတကယ်နှစ်ဖူးတွေ့ဒူးတွေ့နော်ကြုံတွေ့ကြရတဲ့အခါမှာဖရားကျွန်တော်တို့ကိုဘယ်ကောက်တောင်ချစ်တယ်လဲနော်ဖះကကျွန်တော်တို့ကိုဘယ်ောက်တောင်ကောင်းမြတ်တယ်လဲဆိုတာကိုဒီခက်ခဲခြင်းတွေကြားထဲမှာ new perspective အရင်ကနဲ့မတူတဲ့နော်ဖះနဲ့ကျွန်တော်တို့ရဲ့ relationship ဆက်ဆံရေးတစ်ခုမှာကျွန်တော်တို့အများကြီးအသက်တွေတွေ့လာနိုင်တယ်။ဒါကြောင့်ယောမဝရစာခန်းကြီး9အငယ်3နဲ့9မှာထို့မြတ်မကားတဲ့ဆင်းရဲဒုက္ခဆင်းရဲခြင်းကိုခံ၍တဲ့ဝါကျွားဝမ်းမြောက်ခြင်းရှိကြ၏။အကြောင်းမူကားဒုက္ခဆင်းရဲခြင်းသည်ပြီးခံခြင်းကိုပြည့်စုံတတ်၏။အရင်တော့အသီးမခံတတ်ဘူးဗျာနော်ကျွန်တော်တို့ရဲ့ဘဝကဒါပေမဲ့အခုတော့ကျွန်တော်တို့အဲ့ဒီဒုက္ခအခက်ခဲတွေကြားတဲ့ကနေတီးခံခြင်းဆိုတာကိုကျွန်တော်တို့သင်ရတာလေနော်သင်ရတာအရာရာတိုင်းဟာကျွန်တော်တို့ကအခုရအစရှိသဖြင့်ကျွန်တော်တို့သုံးချင်တာကိုအခုချက်ချင်းဆိုတဲ့နော်တချို့ကျွန်တော်တို့ရဲ့ဒီ emotional ဒီ manners တွေမဟုတ်တော့ဘဲနဲ့ကျွန်တော်တို့ကစိတ်ကိုထိန်းချုပ်တာနဲ့တီးခံနိုင်တဲ့အစွမ်းတွေရတာလေဒီဒုက္ခဆင်းရဲအဲ့ဒီကိုပဲတဲ့အပိုက်ငယ်လေးမှာနော်ယောမ9ဒီမှာတိခန့်ခြင်းတည်းတက်တည်ထင်ရှားခြင်းကိုပြုစုတတ်၏တက်တည်ထင်ရှားခြင်းတည်းလည်းမျှော်ကင့်ခြင်းကိုပြုစုတတ်၏ထိုမျှော်ကင့်ခြင်းသည်ရှက်ကြောက်စရာအကြောင်းနှင့်ကင်းလို့၏အဘယ်ကြောင့်နည်းဟုမူကားငါတို့အားပေးတော်မူသောတန်ရှင်းသောဝိညာဉ်တော်သည်ဘုရားသခင်၏မေတ္တာတော်ကိုငါတို့စိတ်နှလုံးထဲသို့ညွှန်ကောင်းတော်မူ၏ဒါကြောင့်ယောမ3ယောမ5ခန်းငယ်3ကနေ5ထဲမှာကျွန်တော်တို့ဟာဒီ waiting room နဲ့မှာစောင့်ဆိုင်နေရတဲ့အချိန်ကာလမှာဘုရားသခင်ရှိရာတုံ့တင်ခြင်းတွေအများကြီးကိုကျွန်တော်တို့ရပြီးမှာ new perspective နောက်ထပ်ကျွန်တော်တို့အတွက်အတွေးအမြင်အသစ်တွေခံစားမှုအသစ်တွေအရင်တော့ကဘုရားနဲ့အောက်နီးနီးကပ်ကပ်မနေဘူးဘုရားဘောက်ကောင်းတယ်ဆိုတာကျွန်တော်တို့မခံစားမိဘူးအစရှိသဖြင့်ပေါ့နော်အဲဒီနေ့ဒီ waiting room နဲ့မှာဓာတ်တွေကိုကျွန်တော်တို့ရှာဖွေတွေ့ရှိနိုင်ပါတယ်ဒါကသင် waiting room နဲ့မှာစောင့်နေရတဲ့အချိန်ကာလမှာသင်ဘာတွေရှာမလဲနော်တချို့ကတော့စိတ်ပျက်ခြင်းတွေပဲရှောက်ရှာနေတယ်မနဲ့မိုးကင်းတာနဲ့ဒါမှမဟုတ်တချို့ကတော့စိတ်မသာညှိတွားခြင်းတွေပဲရှောက်ရှာနေတယ်။တချို့ကတော့ပျက်စီးရပျက်စီးချောင်းတွေကိုပဲရှာနေကြတယ်။ကိုတော့ကောင်းဘေးဝန်းကျင်ကိုတော့ကောင်းပေါ့။ကျွန်တော်တို့အများကြီးပဲတချို့ကဒူးစရိုက်ကိုရှာကြတယ်။ဒီကနေ့ပဲခုနကဒီ season မစခင်ပါနော် Facebook ပေါ်မှာဟိုလူရဲ့မှုတစ်ခုကို CCTV ကနေကြည့်ရတယ်ပေါ့နော်။ဒီ video file ကြီးကြည့်မှာအော်လူတွေကဒီအချိန်မှာပို့ပြီးမှဖျားနဲ့နီးကပ်ရမယ်ဆိုတာတဲ့တဲ့ကိုဒူးစရိုက်အပြစ်တွေကို
တမင်သက်သက်လိုက်ရှာနေတဲ့သူတွေပဲရှိကြတယ်အများကြီးပဲသူနဲ့ဒီပဲเนาะဒီနေ့ကျွန်တော်တို့ဘေးဝန်းကျင်တွေမှာတွေ့နေရဆိုတော့ new perspective ဒီနေ့ကျွန်တော်တို့ကောင်းသောအရာတွေဒီထဲမှာဖျားပြင်ထားတဲ့နောက်ထပ်ကျွန်တော်တို့အတွက်အသီးတွေအများကြီးရှိတယ်ကျွန်တော်တို့အရင်တော့မပွင့်ခဲ့တဲ့အသီးတွေเนาะဂလာတိ5:20နဲ့မှာဖော်ပြတဲ့အဲ့ဒီအသီးတွေကိုကျွန်တော်တို့စူးစမ်းပြီးရှာပြီးမှအဲ့ဒါတွေကျွန်တော်တို့ယူတတ်ဖို့ရတို့တယ်ဒုတိယချက်ကတော့ new provision နောက်ထပ်ကြီးညာချက်အသစ်เนาะဒီဟာဒီကျွန်တော်တို့ဆူတောင်းထားတဲ့ဆူတောင်းချက်ကြီးကိုဖခင်ကအဖြေပြန်ပေးတဲ့အခါမှာကျွန်တော်တို့ဟာနောက်ထပ် new provision ထပ်ရနိုင်တယ်။ဘာကြောင့်လဲဆိုတော့Philippians water စာခန်းကြီး16မှာငါဤဖခင်သည်ဘုံအာနုဘော၌စံပယ်တော်မူသောစီးစဉ်ရှိသည့်အတိုင်းသင်တို့အကုန်ရှိသမျှတို့ကိုယေရှုခရစ်အဖင်ပြည့်စုံစေတော်မူ၏။နော်။ငါဖခင်ဘကောက်တတ်နိုင်တယ်ဆိုတာကိုကျွန်တော်တို့တစ်ချိန်မှာကြွေးကြော်ကြရမယ် statement ဖြစ်တယ်။အဲ့ဒီကိုပဲထိုတို့ပြုခြင်းနဲ့အပိုက်ငယ်16မှာဘယ်သူမျှကြံ၍မမိနိုင်သောဖခင်သခင်ညီသက်ခြင်းသည်ယေရှုခရစ်အပြင်တင်တို့၏စိတ်နှလုံးကိုစောင့်မခဲ့ပြီဆိုတဲ့နော်ဒီကြမ်းချက်တွေကျွန်တော်တို့ရင်းနှီးပြီးသားပါအဲ့တော့ဖခင်ဘကောက်တတ်နိုင်တကယ်ဆိုတဲ့ဖခင်ရဲ့တတ်နိုင်ခြင်းတွေကိုကျွန်တော်တို့က new provision နောက်ထပ်ကြီးညာချက်အသစ်တွေနော်ဒါတွေကိုကျွန်တော်တို့ရှာဖွေတွေ့ရှိနိုင်ပါတယ်နော်အရင်တော့ကတော့ဒါတွေကျွန်တော်တို့မပြောမိခဲ့ဘူးဒါပေမဲ့အခုချိန်မှာကျွန်တော်တို့ခက်ခဲနေပြီမဲ့ဖခင်ရဲ့ငန်းပြမှုအောက်မှာနေနေရချင်းအခွင့်မှာကျွန်တော်တို့အများကြီးပဲဖရာဘကောက်ကောင်းမြတ်တကယ်ဆိုတာကိုရေတွက်နိုင်ရချင်းအခွင့်ကိုရပါတယ်ဒါဟာကျွန်တော်တို့အတွက်အသစ်အသစ်တွေဖြစ်တယ်နောက်ဆုံးတစ်ခုကတော့ a new proximity နော်အသစ်အသစ်တော့ဖရာရဲ့နောက်ထပ်ဟိုဖွင့်ပြခြင်းနော်တနည်းအားဖြင့်တော့ယောဘဝတ္ထုခန်းကြီး52:5ထဲမှာမျက်ဝါးထင်ထင်တွေ့ရချင်းအခွင့်အရင်တော့ကတော့သတင်းတော်ကိုသူကလည်းနားနယ်ပဲကြားရတာဒါပေမဲ့အခုကတော့မြက်ဝါထင်ထင်ဖျားဘကောက်ကောင်းမြတ်တကယ်ဖျားကျွန်တော်တို့ကဘကောက်ချစ်တကယ်ဖျားဟာဘကောက်ထိနှစ်သိမ့်ပေးတဲ့အရှင်ဖြစ်တကယ်ဖျားဟာဘကောက်ထိကယ်မပေးတဲ့အရှင်ဖြစ်တကယ်ဆိုတဲ့เนาะအကြောင်းအရာတွေကိုကျွန်တော်တို့ရှာဖွေအသက်အသက်ရှာဖွေတွေ့ရှိနေတယ်အရင်တော့ကျွန်တော်တို့ဖျားသခင်နဲ့အဲ့ကောက်ဖျားမရှိခိုးဘူးเนาะအခုတော့ကျွန်တော်တို့ပို့ပြီးဖျားရှိခိုးပြက်ကပို့ပြီးဖျားနဲ့နီးကပ်ကအဲ့နီးကပ်ချင်းရဲ့အကျိုးကျေးဇူးတွေကကျွန်တော်တို့အများကြီးပဲเนาะအစ်စ်အစ်စ်တွေရပါတယ်အရင်တော့ကတော့လောကကြီးထဲမှာပဲเนาะအဲ AACCA ဖြစ်နေတဲ့ခါမှာကျွန်တော်တို့ကเนาะပုံနေမြဲကြားနေမြဲဖရားဆိုတာလည်းပဲသူ့အတိုင်းတာเนาะငုတ်ရမယ်လောကလောက်ပါပဲလောကလောက်အစရှိတဲ့ဖြင့်เนาะကျွန်တော်တို့ကဝတ်ပြေယုံမြကိုးကွယ်နေခြင်းကနေအခုတကယ်ကိုးကွယ်နေကြတယ်เนาะလူတွေကပို့ပြီးမှဒီချိန်မှာဖရားနဲ့ပုံနေကြတယ်နောက်ထပ်အသက်အသက်တွေကိုကျွန်တော်တို့ဆက်ပြီးမှမြင်နေရတယ်။ဒါကြောင့်ချစ်တော်ညီကိုမမတို့ဒီကနေ့ကျွန်တော်တို့ဟာဖခင်ရဲ့ in God's waiting room စောင့်ဆိုင်းရာခန်းထဲမှာနေထိုင်နေရတဲ့အချိန်ကာလမှာကျွန်တော်တို့ဆက်ပြီးမှဖခင်ကိုဆက်ပြီးစောင့်မှုပဲဖြစ်တယ်။ပေါ်ပြသွားတဲ့အတိုင်းပဲခက်ခဲမှုတွေအများကြီးရှိပါတယ်။အဲ့ဒီခက်ခဲမှုတွေကိုကျွန်တော်တို့သိမြင်ဖို့ရလို့တယ်။ဒုတိယချက်ကတော့အဲ့ဒီစောင့်ဆိုင်းရာခန်းထဲမှာ the directions နော်ဖခင်ဒါညွန်ချက်တွေအများကြီးရှိတယ်ဒီကညွန်ချက်တွေနဲ့ကျွန်တော်တို့ရှောက်ဖို့ဖြစ်တယ်နော်အဲနောက်ဆုံးချက်ကတော့ new နော် discovery နောက်ထပ်အသက်အသက်ရှာဖွေတွေ့ရှိနိုင်တဲ့အရာတွေရှိတယ်သင်ဟာကောင်းသောအရာတွေကိုဒီ waiting room ထဲမှာရှာဖွေတွေ့ရှိပြီးမှနော်သင်ယူတင်ဝတ်ဆောင်ဖို့ရကောင်းတယ်မကောင်းတဲ့အရာတွေကိုပဲခုနကပြောသူတွေကကြံဖန်ပြီးမှနော်အကုသူတွေပဲရှာကြတယ်ဒုစရိုက်အပြစ်တွေကိုပဲကြံဖန်ရှာကြတယ်နော်အဲ့ဒါမျိုးမဟုတ်ဘဲနဲ့ကျွန်တော်က discovery ကောင်းသောအရာတွေကိုဒီ waiting room เนาะဒီ waiting period ထဲမှာစောင့်ဆိုင်းနေတဲ့ကောင်းသောအရာတွေကိုဆက်ကပ်ပြီးရှာဖွေသိမ်းဆည်းနိုင်တဲ့သူတွေဖခင်ရဲ့ဘုန်းတော်ထင်ရှားနိုင်တဲ့သူတွေဖြစ်နိုင်ဖို့ရာနောက်ဘက်တော်အဖင်ကိုငါတိုက်တွန်းဆောင်အားပေးကြပါရစေ။ယေရှုတော်ညီသက်ချင်းနဲ့သူသဖြင့်ကြားမှခြင်းဟာနားထောင်ခွန်အားယူနေကြတော့တာပိမြတ်ဖို့တို့တက်ရောက်ပါစေ။